မိုးရမြေမှာအလှပွဲကြီးကိုချင်းချင်းတဲ့ကျင်းပခဲ့တဲ့မြန်မာလေရေးစဲမြို့သမီးတင်းရဲ့ကိုသွင်းဆက်ဝင်းသိကီထိုးရဲ့အကြောင်းနဲ့နောက်ဆုံးရရှိထားတဲ့မြန်မာဘောလုံးသတင်းတွေကိုစူးစီးတင်ဆက်ပေးကြပါမယ်။အားလုံးပဲမင်္ဂလာပါ။ Talking Football မြန်မာကနေကြိုဆိုလိုက်ပါတယ်။ပထမအဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့ရာသီအသစ်အတွက်လေ့ကျင့်မှုတွေစတင်ပြုလုပ်နေပြီဖြစ်တဲ့မြရီမြို့သမီးတင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မြန်မာမြို့သမီးလိပြိုင်ပွဲတွေမှာအင်အားကြီးအသင်းတစ်သင်းဖြစ်တဲ့မြရီတင်းကတော့လာမယ့်ရာသီမှာချန်ပီယံဆုဖလားကိုပြန်လည်စိန်ခေါ်နိုင်ဖို့အတွက်နီးပြတဲ့လေ့ကျင့်မှုတွေကိုပြုလုပ်နေလဲရှိပါတယ်။မြရီမြို့သမီးအသင်းဟာပြီးခဲ့တဲ့ရာသီကရလတ်တွေဆိုးဝါးခဲ့ရတဲ့အတွက်အခုနှစ်ဘောလုံးရာသီမှာချန်ပီယံဆုဖလားကိုပြန်လည်စိန်ခေါ်နိုင်ဖို့ဦးထအောင်ကိုနီးပြချုပ်အသစ်အဖြစ်ခန့်အပ်လိုက်ပြီးတော့လေ့ကျင့်မှုတွေကိုစတင်နေပြီဖြစ်တယ်လို့သိရှိရပါတယ်။ဒါ့အပြင်မြရီအသင်းဟာလာမယ့်2026-2029မြန်မာမြို့သမီးလိပြိုင်ပွဲမှာချန်ပီယံဆုဖလားကိုပြန်လည်ရရှိနိုင်ဖို့အတွက်ပြင်ဆင်မှုတချို့ပြုလုပ်သွားမှာဖြစ်ပြီးတော့ကစားသမားအင်အားဖြစ်တဲ့မှုတွေကိုလည်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရှိရပါတယ်။နောက်ထပ်တင်ဆက်ပေးလိုတာကတော့ AFC Challenge League ပြိုင်ပွဲမှာ Play-off ပွဲစဉ်တွေကနေစတင်ရှင်းပြိုင်ကစားတော့ရတော့မယ်ရှယ်ယူနိုက်တက်အသင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။2025-2026မြန်မာ National League ရဲ့ချန်ပီယံအသင်းဖြစ်တဲ့ရှယ်ယူနိုက်တက်အသင်းဟာလာမယ့်ဘောလုံးရာသီမှာကျင်းပသွားမယ်2026-2029 AFC Challenge League ပြိုင်ပွဲမှာတော့ Play-off ဆင်းကနေစတင်ရှင်းပြိုင်ကစားတော့ရမယ်ဖြစ်တယ်လို့သိရှိရပါတယ်။အာရှဘောလုံးပွဲချုပ်ကနေကျင်းပနေတဲ့ AFC Challenge League ပြိုင်ပွဲဟာရှယ်ယူနိုက်တက်အသင်းကပြီးခဲ့တဲ့ရာသီအထိဝင်ရောက်ရှင်းပြိုင်ခဲ့ရပါတယ်။ရှယ်ယူနိုက်တက်အသင်းဟာ AFC Challenge League ပြိုင်ပွဲကို2024-2025ဘောလုံးရာသီကစတင်ရှင်းပြိုင်ခွင့်ရရှိခဲ့ပြီးတော့အဲ့ဒီနှစ်မှာရှုံးထွက်အဆင့်ကိုတက်လှမ်းနိုင်ခဲ့ပေမဲ့ပြီးခဲ့တဲ့နှစ်ကကျင်းပခဲ့တဲ့2025-2026ဘောလုံးရာသီမှာတော့အုပ်စုစစ်နဲ့သာကျင်းပခဲ့ရတာကြောင့်အခုလာမယ့်ပြိုင်ပွဲမှာ Play-off ဆင်းကနေစတင်ရှင်းပြိုင်ကစားတော့ရတာဖြစ်ပါတယ်။နောက်ထပ်ပြောပြပေးချင်တာကတော့ဗဟိုနောက်ခံကစားသမားစင်ပြူအန်နဂီကိုတက်တန်းထိုးလိုက်တဲ့ရတနာပုံတင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အခုနှစ်ဘောလုံးရာသီမှာအောင်မြင်မှုတွေပြန်လည်ရရှိဖို့အတွက်ကစားသမားအင်အားဖြစ်တဲ့မှုတွေကိုအကောင်းဆုံးပြုလုပ်နေတဲ့ရှိတဲ့ရတနာပုံတင်းဟာသူတို့ရဲ့ငယ်မွေးချံပေါက်နောက်ခံကစားသမားတအုပ်ဖြစ်တဲ့စင်ပြူရဲ့နဂီကိုတက်တန်းထိုးလိုက်ပြီးဖြစ်တယ်လို့သိရှိရပါတယ်။ချင်းနောက်ခံကစားသမားတအုပ်ဖြစ်တဲ့စင်ပြူရဲ့နဂီကိုပြီးခဲ့တဲ့ရာသီပြီးဆုံးချိန်မှာမြန်မာ National League ကလပ်အသင်းတချို့ကကန်လန့်မှုတွေပြုလုပ်ခဲ့ပေမဲ့စင်ပြူရဲ့နဂီကတော့သူ့ရဲ့မိခင်ကလပ်ဖြစ်တဲ့ရတနာပုံတင်းနဲ့တက်တန်းတို့စာချုပ်ကိုချုပ်ဆိုခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။နောက်ဆုံးအနေနဲ့တင်ဆက်ပေးလိုတာကတော့မိုးရမြေမှာအလှပွဲကြီးကိုချစ်ချစ်တဲ့ကျင်းပခဲ့တဲ့မြန်မာလေရေးစံမြို့သမီးအသင်းရဲ့ဝိုင်းရဲတိုက်စစ်ကစားမဝင်းသိကီထုံးရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လက်ရှိချိန်မှာနီဘောကလပ်အသင်းမှာပုံစံကောင်းတစ်ခုကိုပြသနေလဲရှိတဲ့မြန်မာလေရေးစံမြို့သမီးအသင်းရဲ့ဝိုင်းရဲတိုက်စစ်ကစားမဝင်းသိကီထုံးကတော့ပြီးခဲ့တဲ့ရက်ပိုင်းကသူ့ရဲ့မိုးရဲမြေစာတိမှာအလှပွဲကြီးကိုချစ်ချစ်တဲ့ကျင်းပခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဝင်းသိကီထုံးကမြန်မာလေရေးစံမြို့သမီးအသင်းရဲ့သွင်းကိုအများဆုံးသွင်းယူထားတဲ့ဝိုင်းရဲတိုက်စစ်ကစားသမားတပ်ဦးဖြစ်ပြီးတော့မြန်မာမြို့သမီးလိပြိုင်ပွဲတွေအပြင်ထိုင်းလီမလေးရှားလီအိန္ဒိယလီတွေမှာအကောင်းဆုံးခြေစွမ်းကိုပြသခဲ့မှုတဲ့ကစားသမားတအုပ်ဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့မိုးရမြေမှာအလှပွဲကြီးကိုချင်းချင်းတဲ့ကျင်းပခဲ့တဲ့မြန်မာလေရေးစံမြို့သမီးတင်းရဲ့ဂိုးသွင်းဆက်ဝင်းသိကီတို့ရဲ့အကြောင်းနဲ့နောက်ဆုံးရရှိထားတဲ့မြန်မာဘောလုံးသတင်းတွေကိုစူးစီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။